မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ18ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို20မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ဗမော်ခရိုင်မိုးမောက်မြို့မှာစစ်ကောင်စီတပ်ရဲ့လေကြောင်းပစ်ခတ်မှုကြောင့်မြို့စည်းအပါဝင်လူနေအိမ်အများအပြားမိလောင်ပျက်စီးသွားပါတယ်။မြစ်ကနားမြို့ကစစ်ကောင်စီတပ်ရဲ့နန်းပေါင်လေးတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်လို့ဝိုင်းမော်ဘက်အချက်မှလည်းဒီကနေ့မနက်ပိုင်းကစလို့တိုက်ပွဲတွေပြင်းထန်နေပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်ပူတီတောင်ကစစ်ကောင်စီရဲ့တပ်စခန်းတွေအားလုံးကိုအရခတ်တပ်တော် AA ကသိမ်းပိုက်လိုက်ပြီးနောက်ဆက်တွဲအခြေအနေတွေကဘယ်လိုမျိုးရှိနေပါသလဲ။ချင်းပြည်မြောက်ပိုင်းတွန်းဆန်မြို့ကတိုက်ပွဲအခြေအနေအကြောင်းသတင်းပေးပို့ချက်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်ထဲမှာပြည်သူ့စစ်အဖွဲ့ကဖမ်းသွားတဲ့ရွာတကြီးနဲ့ပတ်သက်ပြီးတပ်ဆိုင်သူတွေကဘာတွေကိုစိုးရိမ်နေကြပါသလဲဆိုတာနဲ့မုံနဲ့ကရင်ပြည်နယ်ကတိုက်ပွဲတွေဟာမော်လမြိုင်မြို့ကအိမ်ချမ်းမြေဈေးကွက်ကိုဘယ်လိုမျိုးတက်ရောက်နေပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။တိုက်ပွဲပြင်းထန်နေတဲ့ပမော်ခရိုင်မိုးမောက်မြို့မှာစစ်တပ်ရဲ့လေကြောင်းပစ်ခတ်မှုကြောင့်မြို့မဆေးရပါဝင်လူနေအိမ်အများအပြားမိလောင်ပျက်စီးသွားပြီလို့ဒေသခံတွေကပြောပါတယ်။ဒေသခံတွေပြောပြချက်အရစစ်တပ်ကနေ့တိုင်းလေရင်နဲ့ဘုံကျဲနေလို့လူနေအိမ်နေရာနီးပါးမိလောင်သွားပြီလို့ပြောဆိုကြပေမဲ့အချက်လက်သေးစိတ်ကိုသိရဖို့တော့ခက်ခဲနေဆဲဖြစ်ပါတယ်။မိုးမောက်မြို့ရှိရဲစခန်းနဲ့ခမရ430တပ်ကကရင်ပူပေါင်းတပ်ကမေလ9ရက်နေ့ကစပြီးထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးတော့ရဲစခန်းကိုသိမ်းပိုက်ရရှိထားပေမဲ့စစ်တပ်စခန်းကိုထိုးစစ်ဆင်တိုက်ခိုက်နေဆဲဖြစ်ပါတယ်။မင်းညာက၈နိုင်ကြကြော်လောက်ချိန်မှာစစ်ကောင်စီလေရင်တွေကမီးလောင်စေတဲ့ဘုံတွေကျဲချတိုက်ခိုက်ခဲ့ပါတယ်။ကချင်ပြည်မြစ်ကနားမြို့ကစစ်ကောင်စီတပ်ရဲ့နန်းပေါင်လီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်လို့ဝိုင်းမော်ဘက်အချမ်းမှလည်းဒီကနေ့မနက်ပိုင်းကစလို့တိုက်ပွဲတွေပြင်းထန်နေပါတယ်။ဒီကနေ့မနက်ပိုင်း၈နာရီဝန်းကျင်လောက်ကစပြီးမြစ်ကနားလီတပ်စခန်းဟာလက်နက်ကြီးနဲ့၃ကြိမ်ထက်မနည်းပစ်ခတ်ခံခဲ့ရတယ်လို့မြေပြင်သတင်းအရေးမြစ်တွေကပြောပါတယ်။လီတပ်စခန်းပစ်ခတ်ခံရပြီးတဲ့နောက်စစ်တပ်ကလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်ခဲ့ပြီးအဲ့ဒီလက်နက်ကြီးကြီးတွေကတော့ပမ်တီရက်ွက်ထဲလေးလုံးထက်မနည်းကြားရောက်ပောက်ကွဲခဲ့တယ်လို့ဆိုပါရယ်လက်ရှိပမ်တီရက်ွက်မှာလက်နက်ကြီးကြားရောက်ပောက်ကွဲခဲ့လို့အရသာထိခိုက်သေးဆုံးတာတွေရှိနေပေမဲ့အချက်လက်အသေးစိတ်ကိုတော့စုံစမ်းနေကြဆဲဖြစ်ပါရယ်ဒီကနေ့မှာကချင်ပြည်မြစ်ကနားဗမော်လန်တလျှောက်ရွှေညောင်မင်တပ်စခန်းအပါဝင်ကစုတပတ်စံပိုင်စားတဲ့တပ်စခန်းအပါအဝင်စစ်ကောင်စီတပ်ရဲ့စခန်းပေါင်း10နေရာထက်မနည်းကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်နေပြီးတိုက်ပွဲတွေပြင်းထန်နေတာဖြစ်ပါရယ်မြန်မာနိုင်ငံကစစ်ပေးရှောင်3000ကျော်နေထိုင်ကြတဲ့အိန္ဒိယနိုင်ငံမီဆူရန်ပြည်နယ်မှာကုလသမဂ္ဂအေဂျင်စီတွေနဲ့နိုင်ငံတကာ NGO တွေကိုဝင်ရောက်ခွင့်ပြုပြီးဒေသခံတွေနဲ့မြန်မာစစ်ပေးရှောင်တွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီပေးအပ်ဖို့ American Chin Association Association of Maryland CAM ကတောင်းဆိုလိုက်ပါတယ် Chin Association of Maryland CAM အမှုဆောင်ဒါရိုက်တာဘူးဆိုထွန်းမုံကပြီးခဲ့တဲ့ဧပြီလ6ရက်နေ့ကနေ23ရက်နေ့အထိမီဆူရန်ပြည်နယ်မြေပြင်ခြေနေတွားရောက်ကွန်းစင်လေ့လာခဲ့တဲ့နောက်သွေးစည်းချက်တွေကိုမေလ16ရက်နေ့မှာ American ဆိုရထံတင်ပြခဲ့တာဖြစ်ပါတယ် Grenada ပြည်ဖရူဆိုမြို့နယ်အရှိတောင်ဘက်ချမ်းကရွာနှစ်ရွာမှာဒေသခံနဲ့စစ်ပေးရှောင်တချို့အရေးပြားရေကြောက်ယောဂဖြစ်ပွားနေကြတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေသူတွေကပြောပါရယ်လူကြီးတွေအပါအဝင်အသက်5နှစ်အောက်ကလေးငယ်တွေမှာဖြစ်ပွားနေကြတာဖြစ်ပြီးအဲ့ဒီအရေးပြားယောဂဟာသုံးနာကြတဲ့အထိပျောက်ကင်းတာမျိုးမရှိသေးဘူးလို့ကျန်းမာရေးကူညီဆောင်ရှောက်ပေးနေသူတွေကပြောကြပါရယ်အရင်နှစ်တွေမှာလည်းအရေးပြားယောဂဖြစ်ပေါ်တာရှိခဲ့ပေမဲ့အခုနှစ်မှာတော့ရေကြောက်ယောဂဖြစ်ပွားနေတယ်လို့ဆိုပါရယ်အခုလိုမျိုး5နှစ်အောက်ကလေးတွေရေကြောက်ယောဂအပါဝင်အရေးပြားယောဂဖြစ်ပွားနေတဲ့အတွက်ကိုထူကိုထဆေးပေးခန်းတွေမှာဆေးဝါးအကူအညီတွေတောင်းခံထားပေမဲ့မရသေးဘူးလို့လည်းဆိုကြပါရယ်ဖရူဆိုအရှိတောင်ဘက်ချမ်းကရွာနဲ့ရွာမှာဆေးပေးဆောင်တွေလည်းရှိနေပြီးလူဦးရေ900ကျော်အထိနေထိုင်ကြတာဖြစ်ပါရယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးတော့မှာပါရခိုင်ပြည်ဘူတီတောင်အခြေဆိုင်တရင်စခန်းအလုံးကိုအရခတ်တက်တော် AA ကမင်းညာကထိုးစစ်ဆင်သိမ့်ပိုက်လိုက်ပြီးတက်စခန်းတွေကထွက်ပြေးသွားကြတဲ့စစ်ကောင်စီတပ်သားတွေကို AA ကလိုက်လံချေမှုန်းနေတယ်လို့မြေပြင်သတင်းအရေးမြစ်တွေကပြောကြပါတယ်နရင်ဂျရာအေးမြတ်ခိုင်ကအသေးစိတ်ပြောပြထားပါတယ်ဘူတီတောင်မြို့အခြေဆိုင်စစ်ကောင်စီတပ်ရင်းတွေကိုတခုမကြမ်းအရခတ်တက်တော် AA ကသိမ့်ပိုက်လိုက်ပြီးဖြစ်တယ်လို့ဒီကနေ့မှာအရခတ်တက်တော် AA ကသတင်းထုတ်ပြန်ပါတယ်။ထုတ်ပြန်ချက်အထဲမှာရခိုင်ပြည်ဘူတီတောင်မြို့ကဖက်စစ်အကြမ်းဖက်စစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းတွေဖြစ်ကြတဲ့ဘူတီတောင်ဘျူဟာဌာနချုပ်အပါအဝင်ဘျူဟာလက်အောက်ခံတပ်ရင်းတွေအမြောက်တပ်ထောက်ပို့တပ်ရင်းနဲ့ဒါကစစစ်တွေလက်အောက်ခံဘူတီတောင်အခြေဆိုင်တပ်ရင်းအရှုအပါအဝင်စခန်းအလုံးကိုအရခတ်တက်တော် AA ကမေလ18ရက်နေ့မွန်းတဲ့12နာရီအချိန်လောက်မှာတက်ခိုက်သိမ်းပိုက်လိုက်တာဖြစ်တယ်လို့ဖော်ပြထားပါတယ်အရခတ်တတော် AA ကဘူတီတောင်မျိုးကစစ်ကောင်စီတပ်ရင်းတွေကိုတိုက်ခိုက်သိမ်းပိုက်လိုက်တာကြောင့်စစ်ကောင်စီတပ်ကလည်းလေကြောင်းကနေလာရောက်ဘုံကျဲတိုက်ခိုက်မှုတွေရှိနေတယ်လို့ဘူတီတောင်မျိုးခံတယောက်ကပြောဆိုပါရယ်ဒေသခံသတင်းရင်းမြစ်ရဲ့ပြောဆိုချက်ကိုတော့နရင်းစရာသတင်းဌာနကလုံခြုံရေးအရအသံစာထုတ်ဖတ်ပြပေးသွားမှာဖြစ်ပါရယ်ဘူတီတောင်ရှိဗျူဟာအပါအဝင်တိုင်းအများပြားကိုအရခတ်တတော်လက်ထဲသို့ကျသွားပြီလို့သိရတယ်မနေ့ကညမီလာ18ရက်နေ့ညနေ6နာရီမှာဘူစီတောင်ကစစ်ကောင်စီတပ်ရင်းတွေကိုကြက်တိုက်လေရင်တုံးစီနဲ့အပြင်းထန်ပုံကျဲတိုက်ခိုက်ပါတယ်။ဝိုင်ဆက်နဲ့လေရင်နဲ့လည်းပုံကျဲချတယ်။တပြိုင်နက်တည်းမှာပဲအဲ့ဒီဗျူဟာနဲ့တပ်ရင်းတွေကထွက်ပြေးနေကြတဲ့စစ်ကောင်စီတပ်သားတွေနဲ့စစ်ကောင်စီစီမှတင်းတက်တက်ပြီးတော့စစ်တပ်နဲ့အတူအရခတ်တော် AA ကိုတိုက်ခိုက်နေကြတဲ့မွတ်စလင်လက်နက်ကိုင်းတွေကိုလည်းအရခတ်တော် AA ကလိုက်လံရှင်းလင်းပိတ်ဆို့တိုက်ခိုက်နေတယ်လို့သိရပါတယ်။ဒါကြောင့်တိုက်ပွဲတွေမှာဘူတီအောင်မျိုးဝမ်းကျင်မှာဆက်လက်ဖြစ်ပွားနေစေဖြစ်တယ်လို့လည်းထုတ်ပြန်ကြမှာပါရှိပါရယ်ချင်းပြည်နယ်မြောက်ပိုင်းအစွန်ဆုံးကတွန်းဆန်မျိုးမှာ CNA ဦးဆောင်တဲ့ချင်းတက်ပေါင်းစုနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေကြပါရယ်ဒီအကြောင်းအပြည့်စုံကိုတော့ခနုတုံသတင်းဌာနကဆက်လိုက်ဘော့ကော့ကသတင်းပေးပို့ထားပါရယ်တွန်းဆန်မျိုးစစ်ကောင်စီခါလာရ269တပ်စခန်းထွေထွေအချိုးရင်ဦးစီးဌာနယုံမိတက်ယုံနဲ့အခြားယုံတစ်ခုတို့ကိုရှင်ပူပေါင်းတပ်တွေကဥတီတိုက်ခတ်ခဲ့တာဖြစ်ပြီးတွန်းဆန်မျိုးနဲ့သုံးပိုင်ခန့်အကွာကလက်မပေါ်မှာလည်းနှစ်ဖက်ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်တွန်းဆန်မျိုးကတိုက်ပွဲတွေဟာတောက်ကြနေမနဲ့9နာရီလောက်ကနေစတင်ဖြစ်ပွားနေခဲ့တာဖြစ်ပြီးမနေ့ကအထိတိုက်ပွဲတွေပြင်းထန်နေခဲ့ပါတယ်။မနေ့ကမနေ့7နာရီမှလည်းစစ်ကောင်စီတပ်ဖွဲ့တွေရှိတဲ့ထွေအုပ်ယုံကိုရှင်ပူပေါင်းတပ်ကဒရုန်းတွေနဲ့ထပ်မံတိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီစခန်းအပါအဝင်ယုံတွေနဲ့နှိစက်တဲ့ဒေသခံတွေဟာစစ်ပေးချောင်းနေကြပြီလို့တွန်းဆန်မျိုးဒေသခံတအူကပြောပါတယ်။မြို့ပေါ်ချင်းများကျတော့နည်းနည်းအိုးဆောင်တဲ့လူကများတာပေါ့နော်ဆရာကျွန်တော်တို့အိမ်ရဟိုပါတယ်တောင်ကုန်းပစ္စုံတို့သူတို့အိမ်အများဆိုးတာသူတို့ရှုပ်ကြောင်းနေတာရှုပ်ကြောင်းနေတာဆိုတော့ဟိုကစစ်တင်းနေတာပေါ့ဆိုအဲ့လိုရှိတယ်တချို့မိသားစုတွေကပထမနေရာမှာပေါ့နော်တော်တဲ့တွားတဲ့လူတွေရှိတယ်အမျိုးလို့စီတွားတာလည်းရှိတယ်တရားမ20ရာခိုင်နှုန်းလောက်ပဲသူတို့ထွက်ပြေးတာဆရာဒါအများကြီးတော့မဟုတ်ဘူးအများဆိုးတော့မဟုတ်ဘူးဆရာသူတို့အဲ့လိုမျိုးစစ်စခန်းနဲ့နေတဲ့ဟိုအိမ်တွေပဲဆရာဒီစကားရဲ့ပြောဟူယုံပေါ်တော့ဒီထွေအုပ်ယုံရဲ့ပြောမြေတပ်ယုံနဲ့နေတဲ့အိမ်လေးသူတို့ကဆောင်နေကြတာချင်းပူပေါင်းတပ်တွေနဲ့စစ်ကောင်စီတို့ရဲ့တွန်းဆက်မျိုးကတိုက်ပွဲတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူဇုံမီတော်လန်ရေးတပ် ZRA EC ချင်းတပ်ဖွဲ့ကလည်းပူပေါင်းတိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါတယ်ချင်းပူပေါင်းတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူစလိုက်ထန်နီကတော့တွန်းဆက်မျိုးခါလာရ269တပ်စခန်းကိုချင်းပြည်အစိုးရကာကွယ်ရေးဝန်ကြီးဌာနလက်အောက်ရှိချင်းကာကွယ်ရေးပူပေါင်းတပ်တွေကမေလ16ရက်ကစတင်တိုက်ခိုက်နေပြီလို့အတည်ပြုထားပြီး ZRA EC တပ်တွေနဲ့တိုက်ပွဲဖြစ်ပွားခြင်းမရှိဘူးလို့ပြောပါတယ်စစ်ကောင်စီဘက်ကဂျက်ဖိုက်တာတွေနဲ့လာရောက်ပစ်ကူပေးနေတယ်လို့သူကစစ်ပြောပါတယ်တွန်းဆန်မျိုးတိုက်ပွဲတွေမှာစစ်ကောင်စီဟာလေကြောင်းသုံးဘုံကျဲတိုက်ခိုက်နေတာကြောင့်နေအိမ်ဆယ်လုံးကျော်ပျက်စီးသွားတယ်လို့တွန်းဆန်မျိုးနယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကမေလ18ရက်နေ့ကထုတ်ပြန်ထားပါတယ်တွန်းဆန်မျိုးနယ်ကအများပြည်သူမိတဲ့နေထိုင်တဲ့မြို့ရွာတွေမှာတိုက်ပွဲပေါ်ဆောင်ခြင်းမပြုလုပ်ဖဲချောင်းချပေးကြဖို့မေလာဇန်ပိုင်းကတွန်းဆန်မျိုးခရစ်ချန်ဂိုင်းပေါင်းစုံမိတ္တဟာယအဖွဲ့နဲ့မြို့မိမြို့ဖားတွေကပန်ကြားလွှာထုတ်ပြန်ထားပါတယ်တွန်းဆန်မျိုးနယ်မှာစစ်ကောင်စီတပ်အပါအဝင် ZRA EC BDS ဇိုလန် CDF တွန်းဆန်နဲ့ PDA ခေါ်တထိုးဒက်ဖန်ဖို့စားတဲ့လက်နက်ကင်တပ်ဖွဲ့တွေအခြေပြုလှုပ်ရှားနေကြပါတယ်
ပိုးပြည်သူစစ်အဖွဲ့ကဖမ်းဆီးထားတဲ့ရွာတကြီးတယောက်ဟာနှစ်ပတ်ကျော်ကြာလာတဲ့အထိအဆက်အသွယ်မရသေးဘူးလို့နှိဆက်သူတွေကပြောပါတယ်ဒီကြောင့်သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောဘွေးကတင်ဆက်ထားပါတယ်ရှမ်းပြည်နယ်တောင်ပိုင်းပိုးကိုပိုင်အုံချွခွင့်ရဒီသာစီဆိုင်မြို့နယ်နောင်ကျော်ကျေးရွာအုပ်စုနောင်ဘိုကန်တော်လေးရွာရဲ့ရွာတကြီးကိုပိုးပြည်သူစစ် PNA အဖွဲ့ကဖမ်းဆီးထားပြီးနှစ်ပတ်ကျော်ကြာလာတဲ့အထိမိသားစုဝင်တွေနဲ့ဆက်သွယ်ခွင့်မပေးသေးဘူးလို့နှိဆက်သူတွေကပြောပါတယ်။ရွာတကြီးကိုစီဆိုင်မြို့နယ်ပုံလောင်းရွာနာမှာစီဆိုင်မြို့ကိုခီးသွားနေချိန် PNA ကဗိုလ်ကြီးလယ်နယ်အဖွဲ့ကမေလ၂ရက်နေ့ကဖမ်းဆီးသွားခဲ့တာဖြစ်ပြီးကားကိုလည်းတင်သွားခဲ့တယ်လို့နှိဆက်သူတယောက်ကပြောပါတယ်။ရွာတကြီးဆိုတာကရွာသူရွာသားတွေကမေပီးပြီးတော့အမေအများဆုံးရတဲ့လူကရွာတကြီးအဖြစ်တည်မြောက်ခံရတာဖြစ်ပါလေ။ဒါရွာတကြီးကိုဖမ်းတယ်ဆိုတာတရွာလုံးကိုဖမ်းတာနဲ့အတူပဲအတူပဲဖြစ်တယ်ပေါ့နော်။ဒါကဟိုလက်နဲ့အကူပြီးတော့မှဒီပြည်သူလူထုကိုအနိုင်ကျင့်နေတဲ့စစ်အာဏာရှင်တွေရဲ့လုပ်ရတစ်ခုဖြစ်ပါလေ။အော်ဘယ်ကိုဖမ်းသွားလဲဆိုတာမကြည့်ရဘူးပေါ့လေ။သူတို့အဲ့ဒီနေ့ကဖမ်းသွားတာကုတီဆက်တွေ့လို့မရဘူးဘယ်နဲ့မှထားရလဲမကြည့်ဘူးပေါ့နော်။တက်ချင်လာတည်တော့ပြီလားလဲမကြည့်ဘူးပေါ့လေ။ဟိုဒါပေမဲ့ရွာတကြီးရဲ့ကားကိုတော့အဲ့ဒီပြည်သူရှိတွေစီးနေတာဟိုတွေ့ရတာပေါ့နော်ဒါပြည်သူလူထုကတွေ့ရတာပေါ့ရွာတကြီးကပို့အမျိုးသားလူမျိုးရေးတက်မတော့ PNL နဲ့ဆက်သွယ်မရှိတဲ့အပြင်တော်လှန်ရေးကိစ္စနဲ့လည်းပတ်သက်ဆွနယ်တာတွေမရှိဘူးလို့ဒေသခံတွေကပြောပါတယ်ဒါအပြင် PNL တက်ဖွဲ့ကရွာတကြီးကို PRP စီခိုင်းနေရှိပြီးမလိုက်နိုင်ရင်ညီမနီးဆက်တက်ဖြတ်တဲ့အထိကြုံနေရတာကြောင့်မိသားစုဝင်တွေကစိုးရိမ်ပူပန်နေကြတယ်လို့ဒေသခံရွာသားတွေကပြောပါတယ်တချို့ကတော့သူတို့ဆွေဖက်တာရှိတာပေါ့နော်ဆွေဖက်တာလေးတွေရှိတယ်ဒီဒါပေမဲ့သူတို့ဆွေဖက်တီ PC မှာဆွေဖက်တီ PC ရောကြီးတိုင်းကသူတို့ခိုင်းတဲ့အတိုင်းလုပ်ရတယ်ပေါ့လေဒီကမလုပ်ဘူးစီအဲ့ဒီရောကြီးကအတဲအတဲအတဲအမှခံစားမရှိဘူးပစံကောင်းတော့လူကောင်းတော့အဲ့ဒီရောကြီးသူတို့ခိုင်းနေရောကြီးမလုပ်ဘူးစီသူတို့ကိုယ်တိုင်လည်းနေနေပြီးတော့လုပ်တယ်အဒီစင်ရှင်ရဲ့ရောကြီးလည်းအတဲအမှခံစားမရှိဘူးပေါ့နော်အသက်40ကျော်အရွယ်ရောကြီးဖျားခွန်တော်ကရွာသားတွေအတွက်ကျန်းမာရေးကိစ္စမှာအကူအထားရတဲ့ဆရာဝန်တယောက်လည်းဖြစ်ပါတယ်။ဒါအပြင်မေလ9ရက်နေ့တုန်းကလည်းနောင်ကျော်ကျေးရွာအုပ်စုနောင်ရင်းရွာကရွာတကြီးညီကိုနှစ်ယောက်ကို PNA ကဗိုလ်ကြီးလယ်နယ်အဖွဲ့ကဖမ်းဆီးတပ်ဖြတ်ခဲ့ဖူးတာကြောင့်တကြီးဖျားခွန်လို့အတွက်မိသားစုဝင်တွေကစိုးရိမ်ပူပန်နေကြပါတယ်။ကရင်ပြည်နယ်မွန်ပြည်နယ်ကတိုက်ပွဲတွေကြောင့်မော်လမြိုင်မြို့မှာအိမ်ချမ်းမြေဈေးကွက်ရောင်းဝယ်ငားရမ်းမှုတွေတွက်နေတယ်လို့ဆိုကြပါတယ်ဘယ်လိုမျိုးဆက်ဆက်နေသလဲဆိုတာကိုတော့တန်လွင် time ကကိုဝိုင်းနေကသတင်းပေးပို့ထားပါတယ်မွန်ပြည်နယ်နဲ့ကရင်ပြည်နယ်ကမြို့နယ်တချို့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်မော်လမြိုင်မြို့ကအိမ်ချမ်းမြေဈေးကွက်ဟာအရောင်းဝယ်နဲ့ငားရမ်းမှုတွက်နေတယ်လို့အိမ်ချမ်းမြေကျိုးဆောင်နေထံကသိရပါတယ်ပြီးခဲ့တဲ့မတ်လနောက်ပိုင်းနဲ့ဧပြီလအတွင်းမော်နဲ့ကရင်နယ်ဆက်ဂျမ်းမြဝမ်းအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲတွေနဲ့ထိုင်းမြန်မာနယ်ဆက်မြောက်ရီမြို့နယ်ကြာကြီးစိတ်ကြီးမြို့ဘက်ကတိုက်ပွဲအတွင်းဒေသခံပြည်သူတွေတိမ့်ချီနေရဲဆွန့်ခွာခဲ့ကြရတာပါအဲ့ထဲကမြောက်ရီကြာကြီးစိတ်ကြီးကန်းနီကော်ဘေးဓမ္မတတရနာစတဲ့ဒေသတွေကငွေကြီးတက်နိုင်တဲ့နေရဲဆွန့်ခွာသူတွေဟာမော်လမြိုင်မြို့ပေါ်မှာအိမ်ချမ်းမြေဝယ်ယူတာတွေနဲ့အိမ်ငှားရမ်းတာတွေများလာနေတယ်လို့အိမ်ချမ်းမြေကျိုးဆောင်သူကတန်လွင်တိုင်းကိုပြောပါတယ်စစ်ပေးဆောင်ကိစ္စတွေကလည်းရှိတော့လေအဲတချို့တွေကြတော့ပတ်စံတက်နိုင်တဲ့လူတွေကအဲ့ဒီနယ်ဘက်ကစစ်ပေးဆောင်မျိုးကလူတွေကရောက်လာတဲ့ခါကျတော့အဲ့ဒါနည်းနည်းအိမ်တွေပါတဲ့ဟာတွေကရောင်းဝယ်နေတဲ့ဖြစ်များနည်းနည်းပတ်စံရှိတဲ့လူတွေကတော့ဒီလိုကြောင်းခဲ့လိုက်ပြီးဝယ်လာပေါ့ဒီဘက်ဝင်ဝယ်လာမယ်ဆိုလည်းအိမ်ငါးနေတချို့ကြတော့မြေဘက်ဝယ်လာမယ်အိမ်တော့ခဏခါနေလိုက်မယ်အချင်းချင်းတို့ပြန်မှာပေါ့ဒါအပြင်အဲ့ဒီဒေသမှာရှိတဲ့ငွေကြေးချမ်းသာတဲ့စီးပွားရေးသမားတွေကလည်းအချင်းကလေးကမော်လမြိုင်မြို့နဲ့အဆက်အသွယ်ရှိတဲ့အတွက်အိမ်ပါတဲ့ခြံတွေကိုအပြီးဝယ်ယူကြတယ်လို့အိမ်ငါးဈေးကွက်လည်းတွက်နေတယ်လို့သူကဆက်ပြောပါတယ်။အိမ်ငါးဈေးကွက်ရပုံမှန်နေထိုင်တဲ့မိသားစုတွေကိုတစ်လ3သိန်းကနေ5သိန်းထိဈေးရှိပြီးနှစ်ချုပ်နဲ့6လကျုပ်ငှားရမ်းကြပေမဲ့နေရက်ဆုံးခွာစစ်ဆောင်တွေကိုတော့လူမှုရေးအခြေအနေအရ3လနဲ့လည်းငှားရမ်းပေးနေတာဖြစ်ပါတယ်။တဖက်မှာအခောက်ရွှေတစ်ချက်သားချက်သိန်း50ကျော်အထိဈေးနှုန်းမြင့်တက်မှုကြောင့်မြေကွက်တစ်ကွက်ဟာသိန်း100ကျော်အထိမြင့်တက်လာနေတယ်လို့မြေကွက်ဝယ်ရောက်အုပ်စုတွေကလည်းအယောင်းဝယ်လောက်တာများတယ်လို့အိမ်ချမ်းမြေအကျိုးဆောင်တွေကနေသိရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။